สกาลีอาซามาเซโนแชมป์ยูฮองกาแลนลีมาเตียยานีรากูตุยานในมารีฮองกาทูชาเดซีไปเซียนเดยูไปเซียคว้ากูไปเซนทัตุพิบิโดยินเทิงตาวงอัตวะตาวงปีอักขันทายาเดแชมป์ยูลุงเอติอาพิบารีดับเบิ้ลตูกาตีบิตาตีเอติซีวิกูมีเนียบิโดตชาตุยนามเลนในเนสวัยตะคุเนยงกันเนียบารียาแลนเนตุยเอตูชาจวนเจมุเรจามายินเทิงเยอเซนทีเตลักเฮบารีฮองกาตูอัตเตกูเปียนเลอเมียนิเคปีตุสีมาเงี้ยเงี้ยกระเดกดีสวยชินีราจาตชากลิ้วเย่ลองเปียงเชิงกูเลยขยับปีโดตรงเนวีกว่าเขียววารีเอดีนามารอฮองแต่ยังยากเลยพี่เปียกูเปียนเลยพี่ตาปีวารีแต่ยามาตูปมันเกินเลยในดงมาเบฮองเย่ลบพอกันเพกาฮองกาอาชีตุกตูเปียวเวนปีโดดูขยับสีเขเดทูชาเดอพิบุกูตุเลียวารีฮองเย่ชูดอกกันในจีเมสโนตูกาแลมเพียกูเลยวิญญาณกูเกิดเนมโฮกาอาชีกูเวนว่าเขียวพี่วารีดับเบิ้ลตามันลูเดียวแต่เมื่อกาเวนอัตไตขันตลุพี่ในเขียวารีเนียวตาสุนีนิจารุมาเบกาดสีกาตรุกูพี่มาตัวเดียวฮองกาตาไลวารีตัวเย่มาโกขณะตาเสียสิมีมีอะไรบิดอนอกจากจีอาชีชอบมองผัวตัวตรีบิวารีดับเบิ้ลฮองกาตูกูลุไลดอมีอาชีมาเบกาหน้าพงกาตุยวิกูตุยเลียวารีอันนี้ก็ซีซีโฟพื้นจีไล่ไปเมย์ปัญญาไปสั่งเอกุตุยเลียวารีเอเดียเชมาคามาเนลูกาลีลันเนียวุฒุตคุเนตุยาคังโกย้ายชาไลโลตูมีจีบอเลจ่าตัวเขียววารีฮองยาพอกุเลนลงเตเตกุตนาเนปีปีเชจินตาปีไลวารีเอเดียน้าอเมียวตากาฮองโกตัดดมเอเชมาน้าพงเทกาตีเอมาตะกังโปลาเขียววารีเอดานเนเบฮองกาตนาโกทูบีปีพัวตัวอักขุนยียาตัวเขียววารีน้าตันีมารอตีเอมาตียาโปลาปีตุกูเกเคเดอจองเปียวปะไปเมเลเหมียวเล่นทาเดอไตไปดูกะมาตุกูไม่ยอมเอาเอดิอะเปียนตะเยเนปัตตะดาอาลองกูฉั่นทาปิรอตุยะอสีนคันซากูเปลี่ยนเปลี่ยนไขมาริตุยะเซลันกูแลไปดูกะมาไม่ยอมเนอะตั่วตรอตจีเนฮองกาอลอกะเนนุ่ถั่วบาริขณะจะมารอตุยะอเมียนกูน้าเลตบอปอกเดส่งท่องชามกะตุสีกูยอกลาบาริเอดินอฮองกูลุเวเยมุคินปิโรมาลุพั่วตั่วกันนันเคบาริเอดินอส่งท่องชามกะลุเวซั้นเจเนมะผีชินไนเดอมุอคินเนอะทุดะพีตะเยเวปาวินปิรอตรุกูลุเมียวพั่วตั่วငိန်ချမှုရှာဖွေဖို့ကူညီပေးတဲ့ရဲအေဂျင်စီရဲ့အထူးလှုပ်ဝှက်စမ်းကြတဲ့ဖက်ဆူတို့အပိုင်းဖြစ်တဲ့ခရိုင်ကိုကိုသူ့ကိုကင်းထောက်စေခဲ့ပါရီဟောင်ဌာနတဲဝင်သွားတာနဲ့ပဲတရဲတစီဝင်နဲ့ဆက်ဆက်နေပြီးသူနဲ့တူညီတဲ့အရေးရှင်တွေရှိတဲ့တခြားရဲအရာရှိတွေကိုတတိထားမိလိုက်ပါရီလူတယောက်တည်ပြီးတရဲဖြစ်သွားရင်တော့စိတ်ရှုပ်စရာတွေရှိတယ်လို့ဆုံထောက်ရှမ်းကရှင်းပြပေးပါရီမကြင်မနက်မှုတွေကိုဖြစ်ရှင်းပြီးတော့တဖက်ကိုမမှန်ကန်ဖျက်ချော်နိုင်ဖို့ကူညီပေးနိုင်တဲ့အထိသူတို့ကိုအသက်ရှင်နေထိုင်သူရဲ့အကြမ်းမှထိမ့်သိမ်းထားတဲ့အကြောင်းထပ်ပြီးတော့ပြောပြပါရီဟောင်ကသူတရဲဝေကိုမြင်ရပေမဲ့သူတို့ရဲ့အတန်ကိုတော့မကြားရပါဘူးလို့ပြောပါရင်အဲဒါကြောင့်စုံထောက်ကသူတို့စီကနေစကားကိုနားမထောင်ခင်သူ့နှလုံးသားကိုပူဆန္ဒဖို့အကြံပေးပါရင်အဲဒီနောက်စုံထောက်ရှာကတဘဝလုံးစုံစမ်းစစ်ဆေးရေးမှာအသုံးပြုတဲ့အရေးကြီးဆုံးလက်နက်တွေအကြောင်းကိုအကျဉ်းချုပ်ပြောပြပေးပါရင်သူပြောတဲ့ပထမဆုံးအချက်ကတော့နန္တာပေါင်းဖြစ်ပြီးလူတီဝင်းနဲ့အတွေ့အမြင်တွေကိုဆက်သွယ်ဖို့အထောက်အကူဖြစ်စေတဲ့ကြားခံတစ်ခုဖြစ်ပါရင်နောက်တစ်ခုကတော့တရေသစီဝီကိုကာကွယ်ပေးတဲ့အထူးရင်နဲ့ယမ်တီဖြစ်ပါရင်နောက်ဆုံးကတော့မိမိကိုယ်ကိုခုခံကာကွယ်ဖို့နဲ့ယံလိုတဲ့ဝိညာဉ်တွေကိုဖျက်ဆီးဖို့မိမြတ်တဲ့ရေပစ္စတိုတလက်ဖြစ်ပါရင်အဲ့ဒီနောက်မှာတော့ထူးထူးခြားပြုမှုနဲ့ခက်ထန်ပြီးစမ်းကြတဲ့စုံထောက်တယောက်ဖြစ်သူဟပ်နဲ့မိတ်ဆက်ပေးပါရင်ဒီမှာကရုတ်တရက်ဝင်ပူးခံထားရပြီးတော့ဝိညာဉ်ဆရာကချုပ်ကင်ထားကသူရဲ့ကိစ္စဝေကိုဖြည့်ရှင်းဖို့အတွက်လမ်းညွန်ပေးတယ်လို့လည်းစုံထောက်ရှမ်းကပြောပြပါရင်ဒါပေမဲ့သူကအရက်အလွန်အကျွံတောက်မှာပဲထိန်းချုပ်နိုင်ပါရင်သူစန္ဒကတော့ဆွေးဟာဟောင်အနာကိုကတ်လာရတဲ့ပြန်နဲ့တည်းသူ့အနောက်ကိုလိုက်နေတဲ့အမျိုးသမီးရဲ့ဝိညာဉ်ကိုတွေ့လိုက်ရပါရင်အဲ့ဒီနေ့နောက်ပိုင်းမှာဆိုတော့ဆုံထောက်ရှမ်းနဲ့ဟောင်တို့ကထူးဆန်းတဲ့အတန်ဒီနဲ့ကလေးတယောက်ရဲ့တရေ6တာခံနေရတယ်ဆိုပြီးအမျိုးသမီးတယောက်ကတိုင်ကြားတဲ့အမှုတစ်ခုပေါ်လာခဲ့ပါရင်ဆုံဆန်းမှုစတင်လိုက်တဲ့အခါမှာတော့ဆုံထောက်ကရင်မြန်သီးကိုဖွင့်ဖို့အတွက်ဟောင်ကိုပြောလိုက်ပြီးထီးချက်ချင်းဖွင့်လိုက်တဲ့အခါမှာတော့ကလေးတရေတကောင်သူ့ရဲ့ရှေ့မှာပေါ်လာပါရင်အဲ့ဒီနောက်ဆုံထောက်ကဆုံဆန်းလိုက်တဲ့အခါမှာတော့ကလေးမိဘတွေဟာသူတည်ပြီးရနောက်ထုံတန်းစင်လာအတိုင်းတေးချာမလုပ်ပြီးတဲ့အတွက်သူ့ရဲ့ဝိညာဉ်ကပိတ်မိနေတဲ့အကြောင်းသိလိုက်ရပါတယ်။ကလေးကလူပဲဖြစ်ဖြစ်၊တစီပဲဖြစ်ဖြစ်မိခင်ကနှွေးထွေးမှုနဲ့ချစ်ခင်မှုသူနဲ့ကစားဖို့အတွက်တရေရောက်ကိုလိုအပ်နေတယ်လို့ဆုံထောက်ရှောင်းကလည်းထပ်ပြောပါတယ်။နောက်ဆုံးမှာတော့ဒီအိမ်မှာ၆နေတယ်ဆိုတဲ့တရေကအမှန်တကယ်ဆိုတော့သူတည်နေတာကိုမတိပဲဒီမှာနေတဲ့အမျိုးသမီးနဲ့ကစားဖို့အတွက်သူစူးစမ်းနေတဲ့ကလေးဖြစ်တဲ့အကြောင်းထုတ်ပြောလိုက်ပြီးအမှုကိုအပြီးတက်လိုက်ပါတယ်။အဖြေရလာတဲ့အခါမှာတော့ကောင်လေးကိုနောက်နေမနဲ့မှာတီတီတခြားတချို့ပြီးတော့သူအမြဲရတင်ခဲ့တဲ့ငိန်ချမ်းမှုကိုပြေးလိုက်ကြပါရင်အဲ့ဒီနောက်သူတို့ကပရဝတ်ကိုပြန်လာကြပြီးမာစတာပြောသလိုပဲဟောင်အနောက်ကိုလိုက်နေခဲ့တဲ့အမျိုးသမီးရဲ့ဝိညာဉ်ဟာသူ့ရဲ့အသက်ကိုကယ်ခဲ့တဲ့လူလားဆိုတာဟောင်ကလည်းတန်တရားဝင်နေခဲ့ပါရင်ဒါပေမဲ့လည်းဆုံထောက်ရှမ်းကသူ့ကိုတရေတစီဝေကခိုင်းတာပဲလုပ်ပြီးတော့လူတောင်းရင်လည်းပတ်သက်တဲ့ကိစ္စဝေမှာမပါဖို့အတွက်တင်းတင်းကြပ်ကြပ်တတိပေးခဲ့ပါရင်တတိပေးနေတဲ့ကြားကနေပဲဟောင်ကဟွန်ရာဟီဆိုတဲ့အမျိုးသမီးဝိညာဉ်နဲ့တွေ့ပြီးတော့သူမနေခဲ့ဖူးတဲ့အင်ကိုရောက်သွားခဲ့ပါရင်ဒါပေမဲ့သူဝင်လိုက်ပြီးခဏအကြာမှာတော့သူမတငယ်ချင်းဖြစ်သူဂျူစင်ကသူ့ကိုတခိုးထင်ပြီးတော့ရိုက်ပါရင်ဒါပေမဲ့ရာဟီရဲ့ဝိညာဉ်ကသူ့ကိုဒဏ်ရာရရှိတဲ့နေရာငြုံပြပြီးတော့ဂျူစင်က
ฮองตุมากูมีนายกากุญยีปีผัวตัวยาวลาเดสวากูยงจีสิเขวารีนาสุมารอจูเซมกาตุมายาตั้งเชียนว่าฮีเปียงนิราตลาจอบีลูเปียวเปียปีเขวารีนาตันนี่มารอส่งเท่าเชียมเนฮองกาอภูติยาวเอมาอามีมติโอเฮตันเนปรีบวกาลูชามุยอาจารย์ตั้งใจเดอมุดคู่กูยาชิบารีดาวเมย์อันเองสุสานลีลาพิยานามารออาโอเซียก้าวอังเบตุกาตีนีบีสวากูตรีมัทามีเลวิญญาณตียาพิณิรากูตีเลียบารีที่อภูหัวนาสุมารอดากูตีตัวเขปีส่งเท่าริกูตูเปย์มินีเดวันเนปูสวยมุเนปัตเตเรเตลอนซาริกูชาวฟิโพกุญีปีบารีเตลอนซาอนาลายเนเบอภูโอเนตุยตมีดับปงปาเดติดอารักคู่กูชาตุยบารีดากาตุตมีตีนียากูชาตุยมาเบตเพปวากูกูนายมาพิบารีเอเดชิมาสวยกาเว้นปูบีรอตมีพิจตุยตีนียากูอายองแคมารีนาวรอตรุตองยาเอเดียกูตัวไลจ้าปีสินตูวสงวสินทาเดวันเนปูสวยบีรอมิอลินเชยเยียงไซจินิจาเดตเยมาอเมียจิกูตุยเลียบารีฮองกาอภูเอตมีสีคิวระไซชาวตัวไลปีรอตรุเนียกูเปียนปองซีซีกาตรุกูลุลลาสิเคบารีตรุกาตชาเยธนากูอาจารย์จ้าไลปีนาวลงแค่เดลละอันเองเงี้ยตัวเปียกสูงนี่แค่เดียวมีตมีเวลุตั้มมาขันทายาเดอลาวนี่กูอสุลาเอพยองไลชาวเพย์พอทนั่งเขวารีมาตรวจขีมาฮองกาอสุวีจ้าเดมาราฮีกูตรีทามีปีรอเตียมยาตามูอาเก่าเนตุยาเสียจังตุมาเยอมูกูพิเศษพอตรวจจูซาเขวารีส่งเท่าเชียงกาสุยาเดอจูซาดีกูพิเศษสินายโลวิญญาณมาสู้เพื่อพบพยาบาลเอรินาซันเจเนอเรลฮอสปิตอลกับซีโอพิจูซามิวชูเนไม่เสียปีแค่ปีดอฉันตาเลยตั้งเป็นการปกติยามาตรวจสอบมุดคู่พิจารณาจังตระหนี้ชี้เขวารีด่าจังเช่นพิมพ์มันในดอเบเนตุกาเกตินพูดทว่าเขวารีนาทีมาสนอยูรูโกเปียงเปียงแลนทาร์เลวากาตายเนอเนียวุดงโกวุดทาบีซีตันยาโยตุอชิมายานิดาตุเลียบารีเอรินาตีตัวเดอตั้งเป็นการปกติเปียงมวยพัวพูดว่าทุนนั้นสินลาโกเสร็จแล้วสังเขวารีแต่เช่นเดียวกับจูเซมเนฮองลูการาฮีซีมาอัตัยเป็นขันยากะลีโกวันชินิเดอจาวเนตุมากูสันเจนเรสยงสีปุ๊กเดอจาวตีเลียบารีเอดีเชงมาตุมาลงมากูเปียวตาราพิบารีอาโอโหกาวนักรอตะชาตีตัวเดลุยกะเลเอดีสยงกูตัวปีอันเอาเปียมาลานายจารวราพิบารีถ้าจาวเมตรุกาวุสงฤตูนิจาราพิบารีนอกจากนี้มารอตรุกายูโรซีกูตัวไลปีเปียวสมุอจาวสงสารมีมียงแค่พิเมမျောလင့်ထားတဲ့အတိုင်းသူမကမတိနားမလဲရောင်းဆောင်ခဲ့ပါရင်ဒါကြောင့်ကျူစင်ကအဆောင်တွေကိုလက်ထိုးပြီးတော့ CCTV မှတ်တမ်းကိုယူခဲ့ပါရင်လွန်ခဲ့တဲ့ရက်အနေငယ်ကမတော်ဆမှုတစ်ခုဖြစ်ပေမဲ့လည်းအတိုင်းပင်ခံပုဂ္ဂိုလ်ဟာခြေနှစ်ဖက်စလုံးအမာရွတ်မရှိဘဲနဲ့အကောင်အတိုင်းမတည့်ရက်နေတာကိုဗီဒီယိုဖိုင်ထဲမှာတွေ့လိုက်ရပြီးတော့အံ့ဩသွားခဲ့ကြပါရင်တခြားဗီဒီယိုတစ်ခုမှလည်းရာဟီကအမှန်တကယ်စည်းရုံးကိုရောက်လာခဲ့ပေမဲ့ဘယ်တော့မှပြန်ထွက်မလာခဲ့ပါဘူး။တခြားတဲ့နေရာမှာဆိုတော့ယူရူကသူမကိုကြောဖို့ကြိုးစားတဲ့လူနှစ်ယောက်ကိုတရထွက်ပြီးတော့နတ်ဆိုးကိုခေါ်ကသူတို့ကိုအန်ဒီရဲ့ပြုဖို့ဆေးလွတ်လိုက်ပါရင်ဒီအချိန်ဟောင်တို့နှစ်ယောက်သာကျူစင်းမြအိမ်ကိုပြန်လာကြပြီးတော့ဟောင်ကယေရှုခန်းအထက်မှာတယောက်တည်းရှိတဲ့အချိန်နန်ဆိုးပေါ်လာပါရင်သူတို့ကခဏတာအပြန်အလှန်တိုက်ခိုက်ခဲ့ကြပြီးတော့ပြင်းထန်တဲ့တိုက်ပွဲဖြစ်ခဲ့ရပါရင်နောက်ဆုံးမှာဝိညာဉ်ကအရှုံးပေးကရဲတယောက်နဲ့မရှင်နိုင်တော့တဲ့အကြောင်းကိုသိလို့ထွက်သွားခဲ့ပါရင်တစ်ချိန်တည်းမှာပဲဆုံထောက်ရှာမကအခင်းဖြစ်တဲ့နေရာကိုရောက်လာပြီးကျူစင်းကသူ့ရဲ့သမီးဖြစ်တဲ့အကြောင်းသိရပါရင်ဒါပေမဲ့သူတို့ဟာအဆင်မပြေတာကြောင့်သူမကဒရဝတကြီးနဲ့သူမရဲ့အလုံးနဲ့ဝေးဝေးနေဖို့တတိပေးကထွက်သွားခိုင်းပါလေ။ဆုံထောက်ရှမ်းကထွက်သွားလိုက်ပေမဲ့မကြခင်မှာပဲသူနဲ့ပြန်တင်းမြတ်ဖို့ကြိုးစားကဖုန်းထပ်ခေါ်ပါလေ။နောက်ဆုံးမှာတော့သူတို့ကပြေးလည်တွားပုံရပါလေ။ဒါပေမဲ့ဒီအချိန်မှာယူရူရဲ့လူတွေကသူမရဲ့အိမ်ကိုဝင်လာပြီးတော့ပြန်ပြေးဆွဲပါလေ။သူ့သမီးရဲ့အော်တန်ကိုကြားတဲ့အခါမှာတော့ဆုံထောက်ရှမ်းကလည်းအပြေးလွားပြန်လာခဲ့ပေမဲ့မရှိတော့တာကိုတွေ့လိုက်ရပါလေ။ဒါပေမဲ့သူမကိုမဖမ်းခင်မှာသူမကြည့်နေခဲ့တဲ့ CCTV မှတ်တမ်းကိုရှာတွေ့ခဲ့ပါလေ။ဆုံထောက်ကအနီးကကြည့်လိုက်တဲ့အခါမှာတော့ပေါင်ထဲကယူရူကိုတရိထားမိပြီးသူမရဲ့ခေါင်းမှာကြိုးတွေပေါက်နေတော့ကိုတရိထားမိလိုက်ပါရင်သူမကပြည့်မှုကျွလွန်တူးစွာကိုတိသွားတဲ့ခါမှာတော့စုံထောက်ရှမ်းကလည်းဇေယုံကိုအပြေးလွှားသွားပါရင်အဲ့ဒီမှာပဲသူကယူရူကိုတွေ့ပြီးတော့သူ့သမီးနဲ့တက်တေဝီကိုလဲဖို့စီယုံခဲ့ပေမဲ့သူမကတော့ငင်းပါရင်အဲ့ဒီနောက်ဂျူစင်းမြတ်ရစ်ပူစော်မှုကတခြားအရေးကြီးအသက်တွေအတွက်မရှိမဖြစ်လိုအပ်တယ်လို့ဒေါရတကြီးပြောပါရင်နောက်ဆုံးမှာတော့ယူရူကနတ်ဆိုးဖြစ်ပြီးစူပါပါဝါတွေရှိတဲ့အကြောင်းသိလဲရပါရင်တကယ်ဆိုတော့သူမဟာငယ်ရွယ်နှုတ်ပြတဲ့တားကောင်တွေအသက်ဆွမ်းအားကိုသူဘာသာဆုပ်ယူတာဒါမှမဟုတ်သူမရဖောက်တဲ့ဝေစီကျွေးမွေးပြီးတော့ထော်ရနုပြိုစီအောင်လှုပ်ထားတာဖြစ်ပါရင်ဒါဝေအားလုံးကြားတဲ့အခါမှာတော့ဒရဝတကြီးနဲ့စုံထောက်ကသူ့တနတ်ကိုထုတ်ပါရင်ဒါပေမဲ့သူခလုတ်မဆွဲခင်မှာပဲယူရူကသူ့ရဲ့သမီးကိုပြပါရင်စုံထောက်ရှမ်းကထုံတန်းစင်လာတစ်ခုအလဲမှာဖျောင်းတိုင်ဝင်နဲ့ဝိုင်းထားခင်ရပြီးတတိလိမိမျောနေတဲ့သူ့ရဲ့သမီးကိုတွေ့ရလို့အံ့ဩသွားခဲ့ပါရင်အဲ့ဒီနောက်သူမရလက်ကိုထိလိုက်ရုံနဲ့ယူရူကသူ့ကိုလေပင်ညက်ပြီးတော့သူ့ကိုအပီးတက်ပြစ်မယ်လို့ချိန်ချပါရင်အဲ့ဒီကစုံထောက်ကသူ့ရဲ့ဝေဒနာကိုအဆုံးတက်ဖို့မတွေးဝန်စရာကိုကျူးလွန်ခဲ့တဲ့အကြောင်းသတင်းချန်နယ်များစွာကဖော်ပြပါရင်အဘိုးကောင်းဆောင်နေပဲသူကစိတ်ဓာတ်ကြတာကိုကူတာဖို့ဇေယုံကိုအချိန်အတော်ကြာတွားခဲ့တယ်လို့လည်းတင်းမှာဖော်ပြထားပါရင်
အကြောင်းရင်းကတော့ကောက်ကျစ်တဲ့ယူရိုဟာသူကိုယ်တိုင်လှုပ်တဲ့ပုံပေါ်အောင်ဆော်ရွက်တချို့ကိုဖန်တီးခဲ့တာကြောင့်ဖြစ်ပါရင်ဒီသတင်းကိုကြားရတဲ့အခါမှာတော့ရက်ွက်တစ်ခုလုံးကကြေကွဲသွားရပါရင်အထူးသဖြင့်ဆွေးကသူမအတွက်အမြဲတမ်းဖခင်တယောက်လိုဖြစ်ခဲ့တဲ့ဆုံထောက်ရှမ်းတိတ်ဆုံးရှင်အတွက်အရန်ကိုစိတ်ထိခိုက်ခဲ့ပါရင်နေရောက်သားလက်တွဲဖော်အဖြစ်စပြီးယင်းနီလာနေတော့ဖြစ်တာကြောင့်ဟောင်းအတွက်လည်းလွယ်ကူတဲ့အချိန်မဟုတ်ပါဘူး။အဲ့ဒီနောက်သူကားပေါ်တက်လာပြီးကျူစင်းငငယ်ကလှုပ်ခဲ့တဲ့စက်ကူပြအယုတ်တွေကိုကင်ကတိုးတိုးလေးငိုနေခဲ့ပါရင်ဆုံထောက်ရှမ်းကဒါဝီကိုတခြားအရာတွေထပ်ပို့ပြီးတော့တန်ဖိုးထားတဲ့အကြောင်းသိရပါရင်နောက်တစ်ခါမှာတော့ဆွေးကဟောင်းစီကိုလာပြီးသူမရဲ့ဝမ်းနဲ့ဆရာကလေးဘဝအကြောင်းကိုစပြောပါရင်သူမစီမှာဖခင်နှစ်ယောက်ရှိတဲ့အကြောင်းထုတ်ပြောပြီးတော့စတင်ခဲ့ပါရင်အဲ့ဒီအထဲကတယောက်ဟာတင်မောတာဖြစ်ပြီးပင်လယ်အထဲမှာနစ်မြုပ်သွားခဲ့ပါရင်အဲ့ဒီနောက်သူမအသက်3နှစ်အရွယ်မှာတခြားအဖေတယောက်ကသူမကိုမွေးစားပါရင်သူကအယက်မူပြီးတော့ညစင်ညတိုင်းသူမကိုရိုက်နှက်လေးရှိပါရင်အဲ့ဒီလိုနဲ့တညမှာတော့နှိမ့်ဆက်ငင်းပါမှုတွေမခံနိုင်တော့ပဲနဲ့အိမ်ကနေထွက်ပြေးကချော်လဲတဲ့အထိဆက်ပြေးပါရင်အဲ့ဒီနောက်သူမကိုဖခင်ကြောင့်တစ်ခုစီခေါ်တော့ပြီးတော့နှစ်များစွာကြာနေထိုင်ခဲ့ပါရင်သူမကမျက်လုံးမှာမျက်ရည်ဝင်နဲ့သူမကိုတွေ့ပြီးတော့ဖခင်ကြောင့်ကိုခေါ်တော့ပြတဲ့လူဟာစုံထောက်ရှမ်းဖြစ်တဲ့အကြောင်းပြောပြပေးပါရင်အဲ့ဒီနောက်မှာတော့ဟောင်ကသူ့ရဲ့ငယ်ဘဝအကြောင်းကိုပြောပြပါရင်သူ့အဖေကစနီးနှစ်ယောက်နဲ့လက်ထပ်ရမယ်လို့ဗီဒင်ဆီယာကဟောကိန်းထုတ်ခဲ့ပါရင်ဒါကြောင့်ဖခင်ဖြစ်တဲ့သူဟာမရှင်းလင်းပြင်မဲ့လေရှေ့ဖြစ်ဟောတာကိုရတရားရှိဖို့အတွက်တရေမိမနဲ့လက်ထပ်ခဲ့ပါရင်ဒါပေမဲ့သူပဲတော်တော်သူနဲ့အတူအမြဲရှိနေတဲ့သူ့ရဲ့တရေအမိကိုဟောင်ကပဲမြင်နိုင်ပါရင်ဒါပေမဲ့သူ့ငယ်ချင်းတွေဒီအကြောင်းကိုတီးတဲ့အခါမှာတော့သူ့ကိုစိုးရွားအနိုင်ကျင့်လာကြပါရင်ဒါပေအားလုံးကိုစိတ်ကုန်ပြီးတော့ဟောင်ကသူ့ရဲ့အမိကိုလစ်လျူရှုကသူ့စီကနေထွက်ပြေးခဲ့ပါရင်အဲ့ဒီနေ့ကစလို့သူ့တရေအမိကိုမမြင်ရမကြားရတော့တာဖြစ်ပါရင်စိတ်ထိခိုက်စေတဲ့ဆက်လက်အပြီးမှာဆိုတော့ကျူစင်းကိုရှာပြီးသူမကိုကယ်တင်ဖို့ဆုံးဖြတ်လိုက်ကြပါရင်အဲ့ဒီအတွက်သူတို့ကယူရူရဲ့အရင်းအဆုံးဝန်ထမ်းတွေအထက်ကတယောက်ကိုဖမ်းပြီးတော့ရုရှားကိန်းတစ်ခုကိုကစားလိုက်ကြပါရင်သူ့ရဲ့ပခုံးကိုတနက်မှန်သွားတာနဲ့အဲ့ဒီလူကယူရူရဲ့လိုအပ်ချက်အားလုံးနဲ့သူမကိုမြင်မြတ်တဲ့ရေကပဲအနိုင်ယူနိုင်တယ်ဆိုတာအပအဝင်အားလုံးကိုပြောပြပါရင်ဒါကြောင့်ဟောင်းနဲ့ဆွေတို့ကမြင့်မြတ်တဲ့ရည်တနတ်ကိုကင်ပြီးတော့ဇေယုံကိုအမြန်သွားပါလေရစ်ပူစော်တဲ့အခန်းကိုတွားတဲ့လမ်းတစ်လျှောက်မှာအဆောင်တွေနဲ့တိုက်ခိုက်ခဲ့ကြပြီးတော့တရေဝေကိုတနတ်နဲ့ပစ်တတ်ကြပါလေဟောအခန်းတက်ကိုဝင်လာတဲ့အခါမှာယူရိုကစီတန်အရှိမဆုတောင်းနေပြီးတော့ကျူစင်းကိုရစ်ပူစော်ထားတာတွေ့ရပါလေသူမကိုချက်ချင်းပစ်လိုက်ပြီးမဲ့ကြီးစံတွေကအလုံးမဖြစ်ပါဘူးအဲ့ဒါနဲ့သူမကိုအနိုင်မယူနိုင်မှန်တဘောပေါက်ပြီးတော့ဟောင်ကပလန်ဘီကိုပြောင်းပါလေသူ့တနတ်ကိုပစ်ချပြီးလက်နက်ချဟန်ဆောင်ပြီးမဲ့ယူရိုအနားကိုရောက်လာတဲ့နဲ့သူ့ရဲ့ဘြောင်းပြလက်ဝါးကတ်တိုင်ကိုမြင်းမြတ်တဲ့ရေထွေးထုတ်လိုက်ပါရင်ဒါကသူမရဲ့ကာထာဝီကိုဖိရှားလိုက်ပြီးတော့ဆွမ်းအားမဲ့စေခဲ့ပါရင်ဟောင်ကကျူစင်းကိုရေထဲကနေဆွဲထုတ်ပြီးတော့ဝိညာဉ်ဖြစ်နေတဲ့စုံထောက်ရှမ်းကလည်းပေါ်လာပြီးသူမကိုခေါ်ပါရင်စက္ကန့်အနည်းငယ်ကြာပြီးအနောက်သူမကနောက်ဆုံးနိုးလာပြီးတော့သူမရဲ့အဖေကိုချက်ချင်းပဲလိုက်ရှာကဖခင်ဆုံးပါသွားပြီးဖြစ်တဲ့အကြောင်းသိလိုက်ရပါရင်ရဲ့အနည်းငယ်ကြာမှာတော့ကျူစင်းကစုံထောက်ရှမ်းရဲ့စပနာကိုကျင်းပပြီးတရေဝေအပါဝင်အားလုံးကတက်ရောက်ခဲ့ကြပါရင်အဲ့ဒီအချိန်မှာပဲဟောင်ကအတုပအခန်းအနားပြီးတော့အိမ်ပြန်ခဲ့ပြီးနောက်ဆုံးမှသူ့ရဲ့တရေအမိကိုမိုးရေထဲမှာတွေ့ရပါရင်သူကသူမစီလျှောက်သွားပြီးတော့ထီမိုးပြပါရင်ဒါကသူမကိုနှစ်များစွာကလေးကစိတ်ပြအားငင်နေခဲ့တာကိုနောက်ဆုံးမှလွတ်လပ်စေခဲ့ပါရင်ဟောင်ကသူ့အမိကိုချစ်တဲ့အကြည့်နဲ့ကြည့်ကသူမတဖြည်းဖြည်းနဲ့မေးမိန်ပြောက်ွယ်သွားတာနဲ့ပဲရုပ်ရှင်ကဆုံးတက်ထားခဲ့ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတို့တင်ရှိပါခင်ဗျာ